လေးမယ်သူများကဝတ်တားနဲ့စားလို့ရှိရင်ကျွန်တော်ငပိဘုံနဲ့ကစားလို့ရတာပေါ့ဟုတ်ကျွန်တော်နာမည်ကဦးစိုးနိုင်နဲ့ဟုတ်ကဲ့ခလာဟိုဒီ6နဲ့ရှေးစုတောင်တွင်းကြီးမြို့နယ်မကွေးတိုင်းကျွန်တော်ကမြောင်းမြခလာရ63 ARD တိုင်းမြောင်းမြခလာရ63ဝင်ထွက်လာတာစနေရ3လ64ခုနှစ်ကနေကျွန်တော်ပြင်ယူတာဟုတ်ပြင်ယူကစားကျွန်တော်265ကျက်လို့ရတယ်ကျွန်တော်ကိုယ်ပိုင်နံပါတ်က0300935အဲကျွန်တော်လက်ရှိကကဲလေးဆိုကျွန်တော်တော့ဘာမှလောက်ကင်မစားတော့နိုင်ဘူးပေါ့ကျွန်တော်ပြင်ရတော့9800ရတယ်ကျွန်တော်အမေ85နှစ်ရှိရဲ့အမေရဲ့အဲကျွန်တော်ဒီ3နှစ်ကျော်4နှစ်ရှိရဲ့တမီးလေးရဲ့ကျွန်တော်ရဲ့အဲလောက်ကင်စားတော့ကျွန်တော်ဒီ9000ကျော်နဲ့9800နဲ့ဘလို့မှကိုအဆင်ပြေဘူးပေါ့မလောက်ဘူးပြင်တာပေါ့မလောက်တဲ့ခါကျတော့ကျွန်တော်ကတော့မော်တာဦးချဲလေးရရင်တော့မော်တာဦးချဲလေးနဲ့အဲ့ဒီလေးရောင်းရင်တော့ကျွန်တော်စာဝတ်နေဒီလိုပဲပြည်လဲလိမ့်မယ်လို့ပဲကျွန်တော်ယူဆတယ်ပေါ့နော်။ဘာလို့လဲဆိုတော့ကျွန်တော်တပြည့်လုပ်ငန်းလဲမလုပ်လဲမလုပ်ရတော့လို့6တွေရလဲ3ရုပ်ထက်တာစစ်စေးရုံကနေပြီးတော့ဒီအမှတ်စစ်စေးရုံကဒင်900နေပြီးပေါင်ရင်းက3ရုပ်ထက်တာလဲလက်ကရင်းရတယ်ပဲအရုပ်တွေကျိုးတာရောက်တာလဲမလုပ်ရတယ်ဆိုတာ3ပြားထက်တာလဲဟုတ်ကဲ့ကျွန်တော်ကအဖြစ်အပျက်ဆုံးခဏကတော့အဲမော်တာဟူးချဲလေးလိုချင်တယ်ပေါ့ဟုတ်ကဲ့အဲ့ဒါမှလည်းပဲကျွန်တော်ကဒီရောင်းဝယ်ရေးကိုကျွန်တော်စီစဉ်ပါပေါ့အဲတမင်းစားတဲ့ဥစ္စာတော့ဟိုပါပေါ့အမေရဲ့ကျွန်တော်ရဲ့ဒီကျွန်တော်တမီးလေးရဲ့မီလီ3ယောက်ပေါ့3ယောက်ပါစားကြဟုတ်ကဲ့ဟုတ်ကဲ့3ယောက်ကိုတနေကုန်ဆိုလို့ရှိရင်တနေကုန်ချက်မဲ့လို့ရှိရင်မိသားစု3ယောက်ကို4လုံးတော့ပုံတာပေါ့အဲကျွန်တော်လုပ်ငန်းလုပ်ချင်တာကတော့အဲထီရောက်မှုလို့ပေါ့ထီရောက်ပြီးတော့အမျက်ဆုံးလေးစားပြီးတော့ထီရောက်မှုဥစ္စာကို6တလက်တင်မတန်တဲ့ခါကျတော့လျှက်စင်မော်တာဦးချဲလေးရလို့ရှိရင်တော့ကျွန်တော်ထီရောက်လို့ရတယ်ပေါ့ဟာအဲအဲ့လိုထီရောက်လို့ရလို့ရှိရင်တော့ကျွန်တော်မိသားစုလေးနည်းနည်းအဝင်နေရောအဆင်ပြေလို့ရတာပေါ့ကျွန်တော်ကတော့ကျွန်တော်ပြင်ဆင်ရ9800ရတာပေါ့ဟာ9800ရတဲ့အခါကျတော့ကျွန်တော်အမေကအသက်85နှစ်ရှိပြီဟာကျွန်တော်တမီးက3နှစ်ကျော်လို့မလို့လေးနှစ်ရောက်ပြီဟာအဲကျွန်တော်ကအခုတက်50တဲ့မှာပေါ့အသက်50တဲ့မှာဖြစ်နေချင်းကြောင်းကျွန်တော်ကလည်းပဲဒီပြင်ဆင်လေးနဲ့စားမယ်ဆိုရင်တော့စားလို့ရောရတယ်ဒါကဘယ်လိုစားမလို့လဲမေးလိမ့်မယ်သူများကဝတ်တိုင်းနဲ့စားလို့ရှိရင်ကျွန်တော်ငပိဘုံနဲ့ရောစားလို့ရတာပေါ့ကျွန်တော်ပြင်ဆင်လေးနဲ့ကျွန်တော်ဆိုရင်ဟုတ်ကဲ့ဒီကျွန်တော်တမီးလေးရဲ့ရှည်ရတော့ကျွန်တော်မပြင်တော့ဘူးပေါ့ကျွန်တော်တမီးလေးကကိုက3နှစ်ကျော်လို့လေးနှစ်ထဲမှာအဲဟိုဟာကျွန်တော်ထီရောက်မယ်ရောင်းဝယ်လေးလုပ်မယ်မော်တာလေးနဲ့ရောင်းဝယ်လုပ်မယ်ဆိုရင်တော့ကျွန်တော်တမီးလေးရဲ့ရှေးကိုပြန်ပြီးတော့ကြောင်းနေဖို့အရေးကိုတော့ကျွန်တော်ပြန်လဲပြီးတော့ကြီးစုဆောင်မနိုင်ပါဘူး